ပေါင်းပြီးတိုလီနဲ့ချစ်စရာကောင်းလောက်အရင်လှပနေတဲ့မေမြင့်မို့စရီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာတေဦးဆောင်မေမီမောကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာလေးနဲ့တူတူပရိသတ်တွေကိုဖန်ဆာထားပြီးတော့ဇကားတွေမှာလည်းအကောင်းဆုံးတေဦးဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုတကယ်နဲ့အခိုင်အမာပြည့်ဝရရှိထားပါတယ်တေဦးဆောင်မေမီမောကတော့အခုချိန်ကာလတွေမှာဆိုရင်ကြောင်ညာတွေရိုက်ကိုရင်အလားတပုတ်တွေရိုက်ကိုရင်နဲ့ဘဝကိုအေးအေးချမ်းသာသာရာလေးဖြတ်တန်းလျက်ရှိပါတယ်အခုတကာမှာဆိုရင်တော့တေဦးဆောင်မေမီမောကဗောင်းမီတူတူလေးနဲ့ကလေးလေးတယောက်လိုမျိုးချစ်ဖို့ကောင်းနေတဲ့သူမရဲ့ပုံလေးတွေကိုအခုလိုမျိုးတင်ဆက်လာခဲ့ပါတယ်သူမရဲ့ Instagram အကောင့်မှာလည်းရေးသားဖော်ပြထားပါတယ်ဆလီဘောပရိသတ်ကြီးတို့ပြန်လဲကူးယူတင်ဆက်ပေးလေရပါတယ်။ဟုတ်ကဲ့ပါအစုံကြီးကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ရင်တော့ဆလီဘော Channel ကို Subscribe လေးနေကြဖို့မမေ့နဲ့နော်။